နိုင်ငံရေးကျင်းသားတွေရဲ့အကျဉ်းဆောင်တွေတွင်ကစွန့်ပစ်ပစ္စည်းတွေရရပစ္စည်းတွေနဲ့မိမိတို့ရဲ့ခန်းစားချက်တွေကိုဖော်ပြခဲ့ကြတဲ့ပကြီလက်ရာတွေကိုစူးစီးပြသထားတဲ့လွတ်လပ်ငြိမ်းချမ်းခွင့်နိုင်ငံသားမှအမှုပညာများပြပွဲဆိုတဲ့ NST Prison at Show 2000တွဲပြပွဲကိုမတ်လ9ရက်နေ့ကပန်းစိုရန်လမ်းမပေါ်မှာရှိတဲ့စာပေလောကစာအုပ်တိုက်ခန်းမှာကျင်းပပြုလုပ်ခဲ့ပါတယ်ရှိတဲ့အရာမှာကျွန်တော်တို့လက်နက်တွေပတ်သက်ပြီးဒီလိုမျိုးညွှန်ပြပြမှုတွေလုပ်တဲ့အဲ့ဒီပြပွဲမှာမြန်မာနိုင်ငံအနှံ့ကျင်းတော်တည်တည်မှာကျင်းကြခံရစဉ်အတွင်းနိုင်ငံရေးကျင်းသားတွေရေးဆွဲခဲ့တဲ့ပကြီကားပေါင်းတရာကျော်ကိုခင်းကျင်းပြသထားတာဖြစ်ပါတယ်။လွတ်လပ်ငြိမ်းချမ်းခွင့်နိုင်ငံသားမှအမှုပညာပြပွဲအခမ်းအနားဖွင့်လှစ်ကြောင်းကျင်းညာအပ်ပါတယ်ကျင်းထားတဲ့အမှုပညာရေးစီကနေခန်းစားချက်တွေကိုသိရှိနိုင်မှုအတွက်အခုလိုမျိုးပကြီကားတွေကိုပြသရတာဖြစ်တယ်လို့ပြပွဲစီစဉ်သူတို့ဖြစ်တဲ့ကိုထွန်းဝင်းငင်းကဆိုပါတယ်ကျွန်တော်တို့ကလုပ်ခဲ့တဲ့အပေါင်း30ကျော်20ကျော်30ကျော်အခုအချိန်ကြီးတွေ့မှာဘာဒီရဲ့နိုင်ငံရေးအချိန်ကြီးတွေကျွန်တော်တို့ကပတ်သက်ပြီးတော့ဖြတ်တန်းခဲ့ကြတဲ့ဖြစ်တဲ့ဆိုတော့နောက်ကျွန်တော်တို့ကဘူးသားနေဖြစ်တဲ့ဆိုတာသိစေချင်ပါတယ်ကျွန်တော်တို့ရဲ့စိတ်တွေထဲမှာဘာလို့ရှိရဲဆိုတာကျွန်တော်တို့ရဲ့မိသားစုပစ္စည်းတွေကိုကြည်ကြည်အားဖြင့်ကျွန်တော်တို့ရဲ့ဖန်တီးမှုတွေကိုပေးတတ်တယ်လို့ပြင်ပြခြင်းအားဖြင့်ကျွန်တော်တို့ရဲ့ခဏလေးကြည့်ရကျွန်တော်တို့ရဲ့စိတ်တွေတွေ့ရှိနိုင်ပါတယ်အကျဉ်းအောင်တွင်ပကြီကားတွေရေးဆွဲဖို့ကြပြားတွေရေးဆက်ဖို့ဆိုတာဟာမလွယ်ကူခဲ့တဲ့အကြောင်းနဲ့ဆေးရောင်ဆက်ဖို့အတွက်အကျဉ်းအောင်တွင်ကစွန့်ပစ်ပစ္စည်းတွေကိုအသုံးပြုပြီးအမှုပညာတွေကိုဖန်တီးခဲ့ရတဲ့အကြောင်းနိုင်ငံရေးကျင်းသားဟောင်းတွေကပြန်ပြောင်းပြောကြားခဲ့ကြပါဗျ။တောင်ထဲမှာအမှုတွေဆွဲခဲ့တဲ့ပုံစံအခုလိုပြန်ပြောင်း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 ပြော
ဖြစ်တော့ဒီကကျွန်တော်တို့ဒီပတ်စီရဲ့ကိုသားပြုမှုဖြစ်တယ်။နိုင်ငံရေးအကျဉ်းသားဆိုတဲ့ကိုသားပြုမှုပဲဖြစ်တယ်။ကျွန်တော်တို့ခံစားရတဲ့အားဖြင့်ကျွန်တော်တို့ဖြစ်နေတဲ့အခြေအနေဒီနေရာမှာအားလုံးရှယ်ယာလုပ်တာပါကျွန်တော်တို့ညှောက်ခံစားကြပါမယ်။ဒါတွေဟာတစ်ချိန်မှာတော့မြန်မာနိုင်ငံရဲ့တမိုင်းမှာဒီလိုခေတ်ကြုံခဲ့ဘူး။
ဒီလိုဖြစ်မှာကျွန်တော်တို့ဒီလိုတုံ့ပြန်ခဲ့ဘူး။ဒီလိုအခြေချက်တွေလည်းမှာကျွန်တော်ဒီလိုတုံ့ပြန်ခဲ့ဘူးလေဆိုတဲ့မှတ်တမ်းလေးတွေတောက်ပြီးရှိပါတယ်။ကျင်းတယ်။ပုံမှန်မှာကြည်ဆွဲရတာစိတ်ချမ်းသာမှုရင်းပါပြီးတော့ငြင်းငြင်းပါလေ။ဘာဖြစ်ဖြစ်ကျွန်တော်တို့ကငြင်းငြင်းကြီးကိုပြောပြပါလေဆိုပြီးတော့အခက်ပြန်ပြီးထောင်ထဲပါတယ်ကစိတ်ကူးတဲ့စိတ်ကူးလေးတစ်ခုပါ။အဲ့ဒါဘာလဲဆိုတော့အခုကျွန်တော်တို့မြင်ရပါလိမ့်မယ်ဂျီကားလို့ခေါ်တာမီဆိုင်ကလို့ခေါ်တာတခုခုပေါ့ဗျာအဲ့ဒီဂျီကားကိုကျွန်တော်လည်းတောင်ကြီးထောင်မှာအတူနေခဲ့တယ်သူကတော့အဲ့ကျွန်တော်ရောက်တဲ့အချိန်မှာတော့သူကထောင်ထဲမှာဆန်းသစ်ကြော်တော့ရှိတယ်ပေါ့နော်သူစမ်းကြော်ပြီးရသူကအဲ့ကားလေးတခုကိုလုပ်တယ်လုပ်တော့ကျွန်တော်ကဘာကြံပေးလဲဆိုတော့ကျွန်တော်ဒီမင်းအဲ့တင်းတင်းလေးတွေမလုပ်နဲ့လုပ်ချင်ရင်အဲ့ဒီပကြီးကားအွယ်ကြီးတွေလို့တချင်ရလို့ရှိရင်ငါတို့ဒါဝင်ပြဝဲတင်နိုင်လိမ့်မယ်ဆိုတော့ကျွန်တော်အကြံပေးတယ်အကြံပေးတယ်သူပဲတကယ်စိတ်ကူးပေါ်ပါကကျွန်တော်အကြံကိုလက်ခံလာတော့မဖြစ်ဘူးပေါ့ဗျာခုကအဲ့လိုပကြီးကားတွေအများကြီးပေါ်လာတယ်ထောင်ထဲမှာရောက်သွားတယ်ထောင်ထဲမှာရှိတဲ့အချိန်မျိုးကိုကျွန်တော်အနေနဲ့အမှုပညာနဲ့ဖတ်တမ်းရပါတယ်အမှုပညာနဲ့ကြော်သားရပါတယ်အမှုကျွန်တော်တို့ပဲအားပါပဲ။ဒါတက်တာတွင်းနေတယ်ဘာလဲ။ဟောတော့ဘာလဲ။တကယ်ရာခဲ့တော့ဘာလဲ။အဲ့တော့တို့တွေကိုဒီလိုမှုပြန်လို့ဆက်လက်ဖန်ပြပါလို့တိုင်တော်ကျွန်တော်တို့ပါတယ်။ကျေးဇူးတင်ပါတယ်။အကျဉ်းအောင်တွေတကွဲတပြားစီကြာခံခဲ့ရပြီမဲ့အမှုပညာခန်းစားချက်ချင်းတူညီတဲ့အပြင်အကျဉ်းအောင်တွေတွင်နိုင်ငံရေးကျင်းသားတွေကြန့်ရှိနေသေးတယ်ဆိုတဲ့ခန်းစားချက်ကိုသိရှိစေဖို့လွတ်လပ်ငြိမ်းချမ်းခွင့်နိုင်ငံသားကအမှုပညာများပြပွဲလေးခင်းကျင်းဖို့စိတ်ကူးရခဲ့တာဖြစ်တယ်လို့ဆိုပါတယ်။ကိုမင်းကိုတိုင်တို့လည်းပကြီးကားတွေပါတယ်ကိုပြုံးချော်လည်းပကြီးကားပါတယ်ကိုချင်မီလည်းပါတယ်။အဲ့လိုပဲတခြားလူငယ်တွေကိုစားတော်တွေလည်းလောက်တာလည်းပကြီးကားတွေပါလာတယ်ဆိုတော့ကျွန်တော်အဲ့ဒါကြီးစုပြရတယ်။အရင်ကောင်းမှာပေါ့နော်။ဒါနဲ့မှာထောင်ထဲတကွဲတပြားစီရောက်နေတယ်ဒါပေမဲ့အမှုပညာခံလာကြတာချင်းချက်ပဲအဲ့ဒီတူတဲ့ဥစ္စာကျွန်တော်တို့ကစိတ်ဝင်ပြချင်တယ်ဝင်ချင်တယ်အဲ့ဒီရောချင်တယ်ကျွန်တော်စဉ်းစားရင်းနဲ့ထောင်ထဲမှာလည်းနိုင်ငံချင်းသားတွေကျန်နေလို့ဒီပွဲလေးကိုပြချင်အားဖြင့်ထောင်ထဲကနိုင်ငံချင်းသားတွေကိုပုံပြီးတတိထားပြီးသူတို့လွတ်မြောက်ဖို့ကျွန်တော်ဒါလေးနဲ့ကျွန်တော်တို့ပေါ်ပြအဲ့ဒီလိုနဲ့သူတို့လွတ်မြောက်ဖို့ကျွန်တော်ကဒီနည်းနဲ့ပေါ်ပြတာထောင်ထဲမှာရတဲ့နည်းနဲ့ဖန်တီးလာတဲ့လူပြင်ရတယ်ဟုတ်တယ်ပြရပါတယ်ရောက်တော့
ูโบทัวร์นี่พี่รอกระโดดกระโดดโบทัวร์นี่พี่รอเสร็จไม่ทีซ้อมล่ะแต่แกซ้อมแบบเนี้ยปูได้บาโลจินได้ส่วนน่ะจะรอเสร็จกูเนี่ยพาสเทลเนี่ยลูจินได้ส่วนพี่รอเนี่ยตองเลยไอ้นี่มาเสร็จกูเนี่ยพาสเทลกูก็เลยรออ่ะซะไปซะไปอะมาดิพาสเทลจ้องเลยเปียกๆเหมือนพาสเทลอ่ะตัวเงินเนี่ยตะค้าไม่ตรงตีได้ไม่ตีแต่แม้2005ทําออกไปเนี่ยเตยมาไอ้ตัวตะเงินตัวมีคนน่ะตัวเนี่ยเนี่ยเอาเนี่ยงาပစ်တယ်လဲဆွဲရတယ်ကောင်းတယ်ကွာပစ်တယ်ကိုမင်းသုံးကြည့်တယ်အဲ့ဒါနဲ့ကက်သုံးမယ်ကွာဆိုပြီးတော့အဲ့ဒါနဲ့ဘာဦးသိညွှန်စီကကက်မဲ့သုံးမှုတော့တောင်းပြီးတော့အဲ့ပစ်တယ်နဲ့ဆွဲတာပစ်တယ်နဲ့ဆွဲတော့အဲ့မှာဆွဲနေတဲ့အဲ့ပစ်တယ်ကိုဖီလင်ရပါလားပစ်တယ်လွတ်လပ်တယ်လေအမှန်လွတ်လပ်တယ်ဆိုတော့လေကိုရော professional မဟုတ်ဘူး professional မဟုတ်ဘူးနဲ့စစ်ပါလို့ဆွဲတာအဲ့ဟိုကြောက်လို့ဆွဲတာပစ်တယ်ကလွတ်ပြီပြင်းနေအဲ့ဒါဘာဘာနဲ့ဆွဲကြည့်လဲစီစီလားရင်စီလားဆိုတော့အဲ့ဒါပစ်တယ်ပေးပြဆိုတာအဲ့ဒါပစ်တယ်ကားကြီးကောက်ဆွဲပြီကောက်ဆွဲပြီလားဒီလိုပွဲမျိုးမဖြစ်ပြအောင်လုပ်မယ်လို့ပြောလဲတတ်ပါလားစမ်းတော့လို့လားအမှတ်ခံထားပြီလားဘာလို့မှမလုပ်ပေးရင်ငါလုပ်ပေးမယ်ဒါပေမဲ့ကံကောင်းတော့မှသွားမယ်ဒီမှာရှိတဲ့ပုံပုံမြင့်လို့စန်နေလို့ကိုပတ်တယ်အောင်ကိုထိုးရင်းချင်းလို့စတဲ့သူတို့ကလည်းသူတို့ကိုလုပ်ချင်တယ်ဆိုတာကိုလုပ်ကြအောင်လုပ်တော့ပြောတာသူတို့တဲ့မှာဝင်ပြလိုက်အဲ့တော့စမ်းတော့လို့လားအမှတ်ခံထားဆိုပြီးသွားတော့ဒီခုပြထားတဲ့ပုံကားတွေတွေ့ရတယ်ထောင်လေးကလက်ရည်ဆိုတာသိတယ်။ထောင်မလွမ်းကောင်းဝင်ပြန်ပြီးတော့အတိတော်ရတော့စိတ်ထဲမှာပဲထောင်မင်းရည်ပေါ်မှာကျွန်တော်ပြန်ရတာသုံးနေတဲ့ပြည်ပြည်ပုံကံလေးရတယ်။ဘယ်တော့မှပြန်ပြဝင်မရလို့ဒီဒီကြွေးဝေးကျွန်တော်ဒီပြပွဲမှာပြသထားတဲ့ပကြီကားတော်တော်များများကိုတော့ကိုပိုင်ပြန်လဲတင်းဆဲကြမှာဖြစ်ပြီးတချို့ပကြီကားတွေကိုတော့တစ်ချက်ချင်းစီမှာဈေးနှုန်းမတက်မထားပဲဝယ်ယူခြင်းနဲ့ဆိုရင်တော့ပြပွဲစီစဉ်သူတွေစီဆက်သွယ်စုံစမ်းလို့ရတယ်လို့သိရပါတယ်လွတ်လပ်ငြိမ်းချမ်းခွင့်နိုင်ငံသားကအမှုပညာများပြပွဲဖြစ်မြောက်လာဖို့အတွက်နိုင်ငံရေးကျင်းသောဟောင်းတွေကဝိုင်းဝန်းကြိုးပမ်းခဲ့ကြတာဖြစ်ပြီးမတ်လ9ရက်နေ့ကနေ17ရက်နေ့အထိ3ရက်ကြာပြသမှာဖြစ်တယ်လို့သိရှိရပါတယ်ရှင်။